6 mingla ba mama ba sala le de ti u khuna ba tu lai le ba tu lai le man ji le ba tu lai le okay ngale bai sa ni sin na sin ya no ba no no le chin kong wa bi okay di ni da ho di ni ga จาดาบดีโอ้โหบุญเนี่ยบดหูเนี่ยเลยบ่เนาะบดหูปูเนาะบดหูเนี่ยเลยมาอนอลาจอญาไปไล่เตแบรนด์เลียจ้ะรอดีเนี่ยมาดีแบรนด์เลียส่วนเองเลย Lens Friend ဆိုတော့ဒီ cream လေးကလေ mesh cream လေးอ่ะส่วนเองလေ तू อ่ะမြန်မာနိုင်ငံတနိုင်ငံလုံးမှာရှိရယ်เนาะမြန်မာရန်ကုန်မှာရှိရယ်ဗျာရန်ကုန်မှာဆိုရင်ပြန့်ဖြန့်ဖြတ်ချီထားပြီးသားပေါ့နော်ဒီလိုဝယ်ယူရမယ့်နေရာဆိုရင်လေအတော့ဘယ်လိုပြမလဲဒါမျက်နှာဖြူချင်တဲ့သူတွေအတွက်တီးသက်မယ်နော်မျက်နှာဖြူချင်တဲ့သူတွေအတွက်တီးသက်မျက်နှာအရင်ဖြူချင်နေဆိုတဲ့သူတွေဆိုရင်သူဆိုမျက်နှာအရင်ဖြူချင်ကြတယ်အဲ့လိုမျိုးဆိုတဲ့သူတွေဆိုရင်ဒီ mask cream လေးကအရင်ကောင်းတယ်သူကအနက်အသက်နေလည်းမရှိဘူးအတော့တုံးတာလေးကုံတော့မယ်ငါဘဝလည်းငါ့ကိုအသေးပို့လာပြီးပါအောင်နော်ကုံတော့မယ်ပေါ့နော်အထုပ်သေးသေးလေးတွေပဲကျင်တော့တယ်ဟုတ်မလားအဲ3000တဲ့မာတကယ်လို့โอเคမျက်နှာအသားဖြူချင်နေဆိုတဲ့သူတွေဆိုရင် तू อ่ะဘာအနက်မှမရှိဘူးတကယ်တဘာဝစစ်နဲ့ तू อ่ะဖော်ဆက်ထလုပ်ထားတယ် cream လင်းမို့လို့ဘာအနက်အသက်မှမရှိဘူးမွေးလိုက်တာနဲ့အစားကျင်လိုက်တာစားကျင်စရာလေးပါဆိုပြီးတော့အဲ့လိုမျိုးမဖြစ်ဘူးပေါ့နော်အဲ့လိုမျိုးမဖြစ်ဘူးထို့ကြောင့်ယောက်ျားလေးတွေလည်းသုံးလို့ရတယ် main ကလေးတွေလည်းသုံးလို့ရတယ်ပေါ့နော် main ကလေးလည်းသုံးလို့ရဒါယောက်ျားလေးရော main ကလေးဘာတွေ့သုံးလို့ရတာကိုထုတ်ထားပေးတာပေါ့နော်မျက်နှာဖြူချင်တဲ့သူတွေအတွက်ဒီတဲ့ okay နော်တကယ်လို့online ပေါ်မှာမေးမယ်ဆိုတဲ့သူတွေဆိုရင်အနော် website တင်ထားပေးရနော်ဒီ video file ရဲ့ခေါင်းပေါ်မှာအနော်တင်ထားပေးပြီးသားနော်ဒီလားလွယ်လွယ်လေးနော် online ပေါ်မှာမေးမယ်ဆိုတဲ့သူတွေဆိုမြန်မာမှာတော့ရှိတယ်ဒါပေမဲ့အလွယ်ဆုံးက online ပေါ်မှာမေးလိုက်ကိုနေတဲ့နေရာကိုပြောပြကိုနေတဲ့နေရာကိုပြောပြပြီးတော့ဖုန်းနံပါတ်တောင်းလိုက်အဲ့လိုမျိုးဆိုရင်လွယ်တယ်ဟုတ်ပြီနော်ဈေးမေးမယ်ဆိုရင်လည်းအနော်ကဒါဈေးကြီးတယ်တကယ်လို့အစည်းအဘူးအသေးလေးတွေဘူးကြီးတွေမဝင်ပဲသူတို့ကအထောက်တသေးလေးတွေသူတို့ထုတ်ထားတယ်မြန်မာမှာဆိုရင်ကွာဒီလိုမျိုးနှစ်ထုတ်သွားဝင်မယ်ဆိုရင်ကွာ Jason City လေးထက်မှလေးသွားဝင်လို့ရတယ်တကယ်လို့ကိုယ်နဲ့နီးရင်ပေါ့နော်အာအဲ့လိုမျိုးနှစ်ထုတ်ဝယ်သွားမယ်ဆိုရင်4,000နဲ့500တဲ့သူက promotion ရှိသေးလားတော့တော့မသိဘူးပေါ့နော်တကယ်လို့ okay သိချင်တယ်ဆိုရင်အတော့အခုလွတ်နေတဲ့ video file ရဲ့ခေါင်းပေါ်မှာတို့လားအလားလို့ရဗီဒီယိုဖိုင်ရဲ့ကောင်းပေါ်မှာဒီမှာလေအတော်လက်ညှိုးထိုးပြပြထားထားပေးတယ် last run မြန်မာဆိုပြီးတော့လေအဲ့ဒါလေးကိုနှိပ်လိုက်နှိပ်တက်တာလည်းချက်ချင်းသွားတယ်သူဘရောကသွားတာနဲ့လေဗီဒီယိုသွားတာနဲ့ဒီမှာအတော် post တွေသူတင်ထားပေးတယ်ပေါ့နော်သွားတာနဲ့ကိုသူက messenger လက်ကိုဝင်ပြီးတော့မေးမြန်းလိုက်နော်ဟုတ်ပြီနော်ဝင်ပြီးတော့မေးမြန်းလိုက်ပါလို့ပြောချင်ပါရဲ့ရှင်အရင် subscribe တောင်းတာပဲနော်မြန်မာလူမျိုးတွေအာနီ live တက်ကိုဝင်ပြီးတော့ဖင်ကောင်းကြည်အဲ့တကားကိုပိတ်ပြီး online ပေါ်မှာတမယောက်ရှောက်ဆဲဘာလဲမသိဘူးကိုကထလုတ်ပါလားနော်အရင်ချင်းရှိရလေတမယောက်ဆဲမဆဲနဲ့ကိုကထလုတ်အဲ့တကားလေးပိတ်မီးလေးပိတ်ပြီးတော့လေ like ကလေးချပြီးတော့တမယောက်ဆဲနေတဲ့ online ပေါ်မှာဘာမှအဖတ်မတင်ဘူးပောက်တယ်နော်အချိုးပြင်းကိုပြောနေတာပါကွာပြောနေပါကိုပြောနေတာပါဟုတ်ပြီနော်ကြောင်ညာတာပြီးပြီလေးတစ်ချင်းစုပြရမလို့ပါနေတော့ဒီနေ့တော့အသက်မလာတော့ဘူးငမ်းတူရဲ့ငါအသက်မလာတော့ဘူးနော်မနေ့ကပြန်တော့ line frame လွတ်ပြီမယ်နော်နော်ဘယ်လောက်လဲမင်းနေတယ်ဆိုတဲ့သူတွေဆိုရင်လေအနော်တင်ပေးထားတယ်နော်အနော်တင်ပေးထားတဲ့နေရာမှာသွားပြီးတော့မင်းမြန်မာလေးလာပါမင်းမြန်စုံစမ်းပေးပါလို့ပြောချင်ပါတယ်ရှင်တကယ်လို့အနော်ရဲ့ page မှာလာပြီးတော့မေးခဲ့မယ်ဆိုရင် screenshot ရိုက်ပြီးတော့သူ့ရဲ့ website ထဲကိုဝင်ဖို့အတွက် screenshot ရိုက်ပြီးတော့အနော်ပို့ပေးမယ်နော်ဟုတ်ပြီလားပြောပြတယ်ပြောလိုက်ပြီလေတမရပါပြောတဲ့ queue site မနေနဲ့လှုပ်စရာရှိတာလှုပ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပြောတဲ့အတိုင်းလှုပ်ပါမယ်ရှင်ဟုတ်ပြီနော်ပြောတဲ့အတိုင်းရလှုပ်တာကြောက်တာဒီလားဟုတ်ပြီနော်အဆင်ရင်စဉ်းတော့မလားမြင်ပါမယ်တဲ့ပြီးရောအလွန်လွန်မတိုင်နဲ့အလွန်မတိုင်ကိုလေချမ်းသာလည်းမတိုင်လို့ပြောလိုက်သူ့အစာရင်လေးတာအေးလေမင်းတို့ပြောမှပဲငါထုတ်ချင်မိတယ်အထေကအေးကလီစာတွေဥတွေပေါ့နော်ဟုတ်ပြီအဆင်ရင်မင်းတို့ကြည့်ရတာအပြေတော့ပြင်သားပြောတာပဲဆိုဟုတ်ပြီအဆင်နောက်တော့လည်းချိန်ကုန်ပါပြီအားလုံးကျေးဇူးတင်ပါတယ် live တက်တက်က
line တက်တဲ့အချိန်ကနေ line ဆင်းတဲ့အချိန်ထိတူတူရှိနေပြီးရတဲ့ကျေးဇူးတင်ပါတယ်အနွယ် page ကိုလည်း live လို့ save file လေးလောက်ထားကြပါဟုတ်ပြီနော်ဒီလိုမင်းနဲ့ပြန် line မလွတ်ဘူးဆိုရင်တော့နောက်နေ့ရန်ကုန်မှာပဲပြန်တွေ့မယ်နော်ရန်ကုန်မှာပြန်တွေ့ကြတာပေါ့ဟုတ်ပြီလားအဆင်တော့တတာအဲ့တတာအဲ့တချင်းဘောရမျိုးလုံးဆိုင်ပါမယ်ငမ်းချင်းကြီးဘူးဒီလိုသိမဲ့စလနာပါချစ်စုပြိုက်ကောင်းလားပါချစ်စုပြိုက်ကောင်း